Amen? အဲ့တော့ကျေးဇူးတော်ဆင်မြတ်ကြီးမွန်တယ်ဟုတ်ဖြစ်တယ်။ဒီနေ့မှကျွန်တော်တို့ကကျမ်းပါပြီးတော့ချမ်းသာပြီးတော့ကောင်းကောင်းမွန်စားနေရတဲ့ခါအောင်းငါအလုပ်လုပ်လို့ပတ်ဆက်ရလို့ငါဒီနေ့ကောင်းကောင်းနေရလို့ဖြစ်တယ်။တကယ်တော့မဟုတ်ပါဘူး။စာရန်ပြားခင်ခွင့်မပြုခြင်းကျွန်တော်တို့ဘာမှတိခိုက်လို့မရဘူး။ဟာလေလုယ။အဲ့တော့ကျွန်တော်တို့ရဲ့အကွက်ကတော့ရှင်ယေရှုခရစ်ရဲ့အထက်မှာအစဉ်
ဖျားခင်ရတော့မလုပ်လိုက်ရောပါဦးအမေဟုတ်ပြီသိမ့်မယ်ဒီစားလေးပြန်ပဲဝဲတော်ဝင်ကနေနဲ့ခံတယ်ခံတယ်အဲ့တော့ဒီနားလေစစ်တဲ့ကျသူကဝိညာဉ်တိုက်ပွဲကိုအဓိကတာဝန်ခံပြီးကြရလို့သူကပြောနေတယ်။ကျွန်တော်တို့အားလုံးမဖြစ်ဘူး။တရားမရောက်တာ။တရား။ဟမ်။တရားရင်မရောက်လို့ပြော။ကောင်းပြီ။ဒီနေရာမှာ Okay ။ဆောစောကြရအောင်လို့ရှင်းပါမယ်။ပြောရအောင်လို့ဟုတ်ကဲ့။ကောင်းပြီကျွန်တော်တို့ကျွန်တော်မှာသားရှိတယ်။ဟုတ်နော်။ကျွန်တော်ကအတိုင်းရှိတယ်။ကျွန်တော်မှာရန်တယောက်ရှိတယ်။အဲ့ရန်ဆိုလို့ကျွန်တော်ကခြေမုံပြစ်လိုက်ပြီ။ဆာလုံးပြောင်းခြေမုံရအောင်ပြောင်းအပြည့်ဖျားခင်ကဟုတ်ပြီတော့စာရံကိုချေမုန်းမဲ့တဲ့လူသားကိုအဲ့လူသားကလေတော့ယောဘဟာဒီညမှာပါပေါ်ပေါ်ဆုံးဆိုယေရှုခရစ်တော်ကိုဆောင်နေတယ်။တော်တော်ဒီကျမ်းစာရဲ့အစကနေဆုံးဖြတ်ကြည့်လိုက်ယေရှုခရစ်တော်ဘဝနဲ့တင်ရအောင်ရှိ။ဒီကျမ်းစာတော်ကယေရှုခရစ်တော်ကြောင့်ပြောတာလေ။တော့ဒီညမှာယောဘကယေရှုခရစ်တော်ရဲ့လူသားဖြစ်ခြင်းကိုပုံဆောင်တာဖြစ်တယ်။တော့ကျမ်းစာတဲ့ပညာရှင်ကပြောလဲဆိုတော့ကျမ်းစာထဲမှာရှိသမျှလူတွေအားလုံးရဲ့အသက်တာကိုကြည့်ကြည့်လိုက်။ယေရှုခရစ်တော်ခံရတဲ့ဒုက္ခဆင်းရဲနဲ့ထပ်ထူထပ်မြအနီးဆက်ဆုံးဒုက္ခဆင်းရဲခံတာယောဘရဲ့ပဲ။ကျန်လူမှယောဘတော်ကိုဆင်းရဲခံရတယ်။ဒါယေရှုခရစ်တော်ရဲ့ဒုက္ခဆင်းရဲကိုကိုစားပြုပြီးတော့နားလည်နိုင်တဲ့တမန်တော်ဆင်းမှာရှိလို့ပြောကယောဘဖြစ်တယ်။ဒါယောဘဘာလို့ပုံစံဆိုယေရှုခရစ်တော်ပုံစံ။ဟုတ်ပြီဒီနေရာမှာဘုရားသခင်ကဟုတ်ပြီနော်စာရင်ကိုလုံးဝမချေမှုမနဲ့သူ့ကိုသူ့ကိုပေးလိုက်တဲ့တောင်းတော့ယောဘကိုတောင်းပေးလိုက်။အဲ့တော့ဒီသူတော်ဘုရားသခင်ကကိုတော်ဟာကိုယ်ွယ်ွယ်ထိုက်တန်တော်ကိုသုံးမဖို့ဆိုတာကိုဆုံးဖြတ်ပေးမယ်လို့ပြောဖြစ်သွားပြီလေ။ယောဘဖြစ်သွားပြီ။ဟုတ်တိုက်ပွဲရဲ့အောင်မြင်ချက်မအောင်မြင်ချက်ဘုရားကမူတည်သွားပြီလေ။ယောဘကဘာလို့ဒီလိုလဲဒီနေ့တရားစီရင်နေကျွန်တော်ရဲ့ဝိညာဉ်တက်ပေါ်ရင်အောင်မြင်ချက်မအောင်မြင်ချက်ဘုရားသခင်ကဘာလို့မကြည့်ဘူးကျွန်တော်တို့ဘာလို့မကြည့်ဘူးဘုရားသခင်ကျွန်တော်တို့ပြည်လဲဘာလို့ကျွန်တော်ရဲ့သားနဲ့အရှင်ကျွန်တော်မယေရှုရှင်အဲ့ရံကိုကျွန်တော်ချက်ထိုးလိုက်တာအဲ့ရံလဲသွားပြီအမြင်အောင်ကြည့်ပါဦးနော်ကျွန်တော်ရဲ့မလားကင်ကောက်လိုက်ဘူးဝိညာဉ်ပြုံးလိုက်လုံးလို့ရတယ်အဲ့မဲ့ကျွန်တော်ကအေကမင်းတို့မတော်အောင်လုပ်ဘူးငါသားနဲ့မင်းအရင်ဆုံးလုပ်ကြည့်လိုက်ကျွန်တော်သားတော့ကျွန်တော်ဖွင့်အားနဲ့ပြေးလိုက်ကဲလာတော့သွားလို့အဲ့ရောက်သွားတော့ဆော်ရက်ကျွန်တော်ပွားပြီးတော့ကျွန်တော်သားကအဲ့ကောက်ကိုပွားပြီးတော့ဆော်ရက်အဲ့ကောက်ပုတ်သွားတယ်ဆိုရင်ကြည့်ကျွန်တော်ကနေထိုင်ပါဖြစ်သွားပြီဆရာဆရာဘူးရှင်းတော့တော့နေတယ်ဆက်ပြီးအောင်ချေချာတယ်ဟုတ်တော့ကျွန်တော်အဖေကရန်လို့တက်လို့ရတယ်ဒါပေမဲ့အဖေကပါပဲလို့လို့ဆိုတော့အဖေကိုယ်တိုင်မလုပ်ဘူးငါနဲ့ဒန်းတူအရင်ချင်းရှိတယ်ငါနဲ့ဒန်းတူအဲ့ပုံစံနဲ့အရင်ရှိတယ်ငါရဲ့တကိုးနဲ့ခွင့်အားနဲ့အားကိုပေးထားတဲ့ငါရဲ့သားကြီးတွေမိကြိုက်တဲ့ဆံမှာသူတို့မျိုးနဲ့ငါတကိုးရအောင်လို့ဆံပေးတာဒါပြားလေးကြံတယ်ဟာယေရှုခရစ်တော်ဒီလောကကိုကြွလာတဲ့ခါမှာစာရန်ကအမျိုးမျိုးလူသားဖြစ်တဲ့ယေရှုခရစ်တော်ကိုထိုးတဲ့ပုံစံသူကြိုးစားနေရအောင်လို့ပါတယ်ဆိုတော့ဖျားသခင်ယေရှုခရစ်တော်ရဲ့လူသားဖြစ်ခြင်းယေရှုခရစ်တော်ရဲ့စစ်တပေါ်ယေရှုခရစ်တော်ရဲ့စောစောတုံးချစ်ပါဘယ်နော်ယောဘရဲ့တုံးချစ်လည်းပဲယေရှုခရစ်တော်ရဲ့ဖြစ်ခြင်းလူသားဖြစ်ခြင်းယေရှုခရစ်တော်ရဲ့ဖျားသူကြောက်ကြွခြင်းနော်ယေရှုခရစ်တော်ရဲ့လှုပ်ဆောင်တဲ့အရာတွေဘုရားသခင်ရဲ့ဖြစ်ခြင်းဘုရားသခင်အမှုကိုလှုပ်ဆောင်ကြအောင်လို့ပါထိုးနှက်ပြီးတော့ဆန္ဒအလဲကိုလုပ်တာဖြစ်တယ်။ဒါပေမဲ့နောက်ဆုံးကဘုအောင်မြင်သွားတယ်။ယေရှုခရစ်တော်ကလက်ဝါးကိုင်းပေါ်အားလုံးကိုပြီးစီးခဲ့။အာမင်။အာမင်ယေရှုခရစ်တော်သင်ခြင်းကရှင်တဲ့ထားတဲ့ဝိခါမှာဒီလူသားတွေမှာဆန္ဒကိုလုံးဝအမြင့်ထက်လိုက်တော့လူသားတယောက်တည်းပြန်ရှင်တဲ့ထားတော့ဖြစ်တယ်။ဟာလေလုယ။အာမင်။အာမင်။ဒီနေရာမှာပုံဆောင်တဲ့ယောဘကလည်းဒီတိုင်းဖြစ်တယ်။ဘုရားသခင်မတတ်နိုင်ဘူးလားစာရန်ကိုရှင်းဖို့တတ်နိုင်တယ်ဗျဘုရားသခင်ကစာရန်ကိုယောဘနဲ့ရှင်းခိုင်းတယ်ယောဘကလည်းမတော်ဝင်ဖြစ်သွားတယ်အခုယောဘကခင်ကြည့်နေစက်ကစက်ကိုကြည့်မယ်ကြည့်တဲ့အခါမှာယောဘရဲ့ဆက်တယ်ပြီးတော့ညီသွားတယ်ဆိုဆောက်ပြီးတော့ Okay နောက်တစ်ခုကြည့်အောင် Okay နောက်တစ်ခုမြင်ပြီးတော့ဟော Okay နောက်တစ်ခုတိုက်ပွဲကြီးရတယ်ကောင်းပြီဒီညမှာယောဘဟာသူ့ရဲ့ဒုက္ခဆင်းရဲရောက်တဲ့အခါမှာတိုက်ပွဲ၄မျိုးကိုတိုက်ပွဲကိုတိုက်ရအဲ့တိုက်ပွဲတိုက်တဲ့နေရာပဲနေဆိုကျွန်တော်တို့ရဲ့စိတ်ဖြစ်ယောဘရဲ့စိတ်ဖြစ်အဲ့တော့ကျွန်တော်ရဲ့ mind ဆိုရင်ကျွန်တော်ရဲ့စိတ်ဟာတိုက်ပွဲတဲ့ရောနေရာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကလည်းတိုက်ပွဲဆိုရင်စဉ်းစားလိုက်ကောင်းကောင်းငင်ကောင်းငင်ပုံမှာကောင်းငင်တမန်လေးတွေပါဖြစ်တယ်။နောက်ဆိုးနဲ့တိုက်ပြီးလေအဲ့ဒါလေးပေါ့။တကယ်ဝိညာဉ်တိုက်ပွဲရဲ့နေရာမှန်မှန်ပဲနေရာမှာလေကျွန်တော်ရဲ့စိတ်ပါပဲ။အဲ့ကျွန်တော်ရဲ့စိတ်မှာတိုက်ပွဲတိုက်တဲ့ခါမှာ၄မျိုးလားပထမတစ်ခုကဘာလဲဆိုတော့အဖြစ်တယ်လို့ယဉ်ခံစကားလားအဖြစ်တယ်လို့ယဉ်ပြောဘူးလေ။မှန်တယ်ဖြစ်တယ်။
แล้วมันเนี่ยก็ปีญามันมาไปแล้วผิดดิบรู้ผิดดิแล้วสรอกูก็เปลี่ยนมาได้คําโกรอเนี่ยพยาธิคุณบอกเลยตูก็ตุ๊กษาปิสิเลยไปกองมาตู้ปกขนาดมามาที่แกแกก็ปกขนาดว่าที่ใครอ่ะกูก็ส่งมาได้จ้ะที่อะเนี่ยอะผิดดิตะสินนี้สินดิแล้วพยาธิแกมาแล้วเลยยาเลยตู้เนี่ยอัตตะกูก็ที่ใครเนี่ยปกขนาดที่ด้วยอ่ะแล้วบาผิดเลยสรอกก็ยอมมาผิดเลยยอมมาเนี่ยยังยังซวยวันดิตู้เนี่ยกูก็แจ้งมาปัดจิมาตัวเราอะเตเตก็บอกเราแจ้งมาปัดจิมาตัวยอมอ่ะครับตู้ฮะวันตัวเลยตัวชิยอมไอ้กระไรขันได้ตู้ฮะอนาสัยตัวโหลบอกดิตู้ฮะยานาผิดအနာစိတ်ကညာနာဖြစ်တယ်ရာတော့အိုချမ်းမဲနဲ့တို့ရတယ်စပင်ကိုရိတ်ရတယ်ပြီးတော့သူ့ရဲ့အယိုးလေးကအကြိုက်အယိုးမှာပူတော်မယ်လို့ပြောတယ်ပြီးတော့အသားဟာမဲချောက်တယ်တဲ့နော်ဘာဖြစ်လို့ဆိုတော့သူ့ရဲ့အခြေကြောင့်အယိုးပေါ်မှာကတ်နေတယ်ဆိုတော့သူကဘာဖြစ်လို့ဆိုတော့ဝိတ်ရကြတယ်ဟုတ်လားဒီဝိတ်ကြတဲ့လောကကြီးဆီဆုံးနေတဲ့ဘက်ခံရမှာဆိုတော့ဝိတ်ရကြတော့လေစပင်လေနော်စပင်လေမရှိတော့ယောက်ကလည်းအားလုံးကတကယ်လို့အရင်ကပုံစံနဲ့မတူတော့ဘူးနဲ့အသားရဲ့ချောက်ပြန်ပြီးတော့ကိုခံထားတဲ့ဘာမှရတာမဖြစ်သူကဘာလဲကြံဆိုတော့အသက်လေးအတက်လည်းမကောင်းရှိလို့မရဘူးကေမောင်းလိုက်တယ်လို့လည်းပါဟုတ်ပြီနော်သူ့ရဲ့အတန်ကိုလည်းကြားချင်တယ်လို့ရှိတော့ဘူးကေသူ့ရဲ့အတန်ကညီးပွားတယ်ဖြစ်တယ်သူပြောနေတာပါလဲဆိုတော့အပြစ်တင်သောရန်သူစီကလာတဲ့ကမစနဲ့သူ့ရဲ့ခြေလေးကလည်းကောင်းမှာမဟုတ်တော့အစိုးတလုံးကကြုံရတဲ့အချိန်မှာစာရန်စီကလာတဲ့အပြစ်တင်တဲ့စကားလေးရှိတယ်နောက်တစ်ခါပါလဲဆိုတော့မိတ်ဆွေများကအခုတစ်ခါတော့သူတို့မိတ်ဆွေတွေကအားပေးတာကောင်းတယ်ဒါပေမဲ့သူတို့ရဲ့အားပေးခြင်းကကြီးညာမှာပါဖြစ်တယ်ဆိုတော့ရောပါလို့ပါလို့ဆိုအပြစ်တင်နေတာဖြစ်တယ်ရောပါမင်းကအပြစ်တင်လို့ပြောလို့မင်းအဖြစ်ကိုဝန်ချလိုက်လို့ဆိုရင်ဘုရားကတော့မင်းကိုတကောင်းကြီးပေးမှာဆိုပြီးတော့တကယ်ဖြစ်ဖြစ်ဝိညာဉ်ရေးအခြေအနေစစ်မှန်ကိုသူတို့နားမလည်ပဲနဲ့ဖြစ်ဖြစ်တဲ့အခြေအနေအရပေါ်မှာသူတို့က30ပြီးအကောင်းဆုံးကြံကြံပေးတာဖြစ်တယ်။ဒါပေမဲ့သူတို့ရဲ့အကောင်းဆုံးကြံကြံပေးခြင်းကဘာဖြစ်လဲဆိုတော့ယောဘကိုဘုရားသခင်စီကဆွဲထုတ်ဖို့အကြောင်းဖြစ်တယ်။နောက်နောက်ကဘာလဲဆိုတော့အနိကတ်ဆုံးချစ်ခင်ရဘူးလားထင်ပါလား။ဒီညမှာတော့ကျွန်တော်အများလို့ပြောမိပြီ။ဒါပေမဲ့ယောဘကြောက်တာကိုသူ့ရဲ့အကြောင်းဖြစ်တယ်။သူသူ့ရဲ့ဘုရားရဲ့ဖြစ်သွားတဲ့ညောင်းသူ့ရဲ့တာဝန်ကိုညောင်းဆုံးဖြတ်ခဲ့တယ်ဆယ်ယောက်ဝမ်းနဲ့ဝေးထားတဲ့တောင်းပြီးဆယ်ယောက်ကတည့်ရချင်းမှာဆုံးသွားတယ်။အဲ့ဒီလိုမျိုးမယူဝဲရှိနေတာတော့ဘုရားကျေးဇူးတော်ဖြစ်တယ်။တကယ်လို့ဆုံးရတဲ့ချီလို့ကြုံရတဲ့ခါမှာနော်သူကရောပါပဲ။ဘုရားကိုမဆုံးလို့မရှိဘူး။အဲ့တော့ဒီနေရာမှာအဲ့ဒီအပေါ်ကနှစ်ချက်ချက်ပို့ပြီးတော့ဆိုးတဲ့စုံတန်းတဲ့သူ့ရဲ့စိတ်ကြဲကိုလာတဲ့ရာတော့ပါလဲဆိုတော့သူ့ရဲ့အမျိုးသမီးဆီကလာတဲ့ရာဖြစ်တယ်။အခါဒီမှာကျွန်တော်တို့လေအသက်တာမှာဆိုးဆုံးကြုံရတဲ့ရာတွေပါလဲဆိုတော့ဇိမ်းပြောက်ကကိုယ့်ကိုဆယ်ရင်ဖြစ်တင်တာဖြစ်တယ်။ကိုချရတဲ့လူကြောက်ကိုနားမလဲတဲ့လောကကိုကြည့်ပဲစေ။ဟုတ်လား။အဖြစ်မှရှိရဲ့ဘုရားသခင်ကိုမတိတော့သူတွေကကျွန်တော်ကိုဆဲဆိုချိန်မောင်းနေတာဖြစ်။ကိုယ့်ရဲ့ယုံကြည်သူအချင်းချင်းကအကြောက်ကြောက်နားမလဲတာကိုပြခံစား။ဆိုဒီနေရာမှာယောဘရဲ့အတ္တမှာသူ့ချစ်ရသောသူ့ရဲ့အမျိုးသမီးကသူ့ကိုနားမလဲပေးနေတော့အဲ့ဒါမှာသူ့ရဲ့စိတ်ထဲမှာလာပြောဖြစ်နေတယ်။လာပြီးတိုက်ခိုက်နေကြတယ်။အဲ့တော့သူကမဖြစ်တဲ့သူ့ရဲ့စိတ်ထဲမှာတိုက်ဝဲဖြစ်နေပြီ။နောက်ဆုံးတစ်ခုကတော့သူ့ကိုတို့ချင်းသူ့ဘလောက်ကြီးတွေ့နေတယ်ဆိုတော့တကယ်လို့ကံကလူအဖြစ်ဝေးမွားမွေးဖွာလာရင်တကောင်းပါလေ။ယောဘကလည်းတေဖို့စဉ်းစားတော့ဘူးနော်။တရေရစေချင်တယ်။ခါရီကတော့ဖက်တယ်ကွာ။ယောဘတော်ကလည်းသူကတေချင်သေးတာပဲ။ငါတို့လည်းဒုက္ခကြောင့်တေချင်တယ်လို့ပြောတော့ဘာမှမဖြစ်ပါဘူးလေ။ဒါကတော့ပြန်ကြခန်းကြီးဆက်ရှိအငယ်20 21ကပါ။ဒါကလည်းလူသည်မိမိနှုတ်ဖြင့်ဝမ်းပြေရည်ဟုတ်လား။နှုတ်ဆက်ကဘာလို့ဆိုရလဲ။အသက်တေချင်နဲ့ရှင်ရင်းဖို့ဆိုရတယ်။ငါများပြောပါကိုတေချင်တယ်လို့ပြန်ပြောလို့။တေချင်နဲ့သက်ဆိုင်တော့ရတယ်ငါတို့ကြောက်ပါပြေတော့ဒီမှာကဘာလဲဘာရောက်လာမလဲတေချင်းနဲ့သက်ဆိုင်နေတော့အဲ့ဒါလည်းဘာဖြစ်တေချင်းစိတ်ကိုပေါ့တော့တော့ကျွန်တော်တို့နားလေဖတ်မိရာကကျွန်တော်ရဲ့တွေးချင်မှုတွေကလည်းတက်တာဖြစ်တယ်ဟောဒီနေရာမှာယောဘတွေးချင်တာကသူတေဖို့တေချောင်းတန်စီဖို့ပေါ့သူကဘယ်လိုပဲစဉ်းစားလို့တကယ်လို့ကမှလူဖြစ်လာပြီဒီလောကထဲကိုကြောက်ကြတာဖြစ်တိတ်ကောင်းမှလို့စဉ်းစားဖြစ်ဆိုယောဘလည်းအဲ့ညာမှာဖြစ်တယ်သူဒီနေ့လူသားဖြစ်ရခြင်းပေါ်မှာအယံပြန်ပြီးတော့နောက်သားရတယ်ဆိုတော့တွေးရတယ်ဆိုသူရဲ့အဲ့ဒီအတွေးချင်တွေအားလုံးကသူ့ကိုဘုရားသခင်ကိုဆွလို့ပွင့်ရတုံးပေါ်နေရတယ်ဖြစ်ဒါတိုက်ပဲဖြစ်တယ်ဒါပေမဲ့ယောဘနောက်ဆုံးသူ့ကိုယူချင်ဘာဖြစ်လဲအောင်ဘယ်လိုယူချင်အဲ့ဒါဝိညာဉ်တက်ပွင့်နိုင်တဲ့အဓိကအကြောင်းလေးကောင်းကောင်းလေးကိုကြည့်အောင်ဒီညမှာโอเคနောက်ဆုံးဖြစ်မဲ့ကိုကြည့်အောင်โอเคအဲ့ဒါနိုင်ွယ်ဆုံးဖြစ်ဒီနိုင်ွယ်ဆုံးချက်ကကောင်းပြီနိုင်ွယ်ဆုံးချက်ကဆိုဆိုကယောဘအကျုံနေရတဲ့အချိန်ဒီမှာဘုရားသခင်ကိုဘယ်လိုတုံ့ပြန်လိုက်ကြလဲဖြစ်ဖြစ်တဲ့အချိန်ဒီမှာဘယ်လိုဆုံးဖြတ်ပြီးတော့သူဘယ်လိုရက်တည်လဲဆိုတာကအဲ့ဒီဝိညာဉ်တိုက်ပွဲအဆုံးဖြစ်တယ်ဟာလေလုယ။တော့မိတ်ဆွေတွေကျွန်တော်ကလေဝိညာဉ်တိုက်ပွဲရောက်လာတဲ့ခါမှာအော်ဆရာကြီးဆုတောင်းပါဦး။နော်ဆရာမကြီးဆုတောင်းပါဦး။တကယ်ကြီးကိုဆုတောင်းပါဦး။အရင်ကောင်းနေဘုရားသခင်ရဲ့တည်တည်ကြီးနဲ့ခံစားဖို့ဆုတောင်းပေးတော့လုံးဝမမှားဘူးဆုတောင်းရ။ဒါပေမဲ့တကယ်တကယ်တိုက်ပွဲကိုဆုံးဖြတ်ပြီးတော့ဘူးလေဆုတောင်းပေးရလို့လား။မဟုတ်ဘူးကျွန်တော်တို့ကိုယ်ကျွန်တော်တို့ဆောင်တဲ့အခါမှာဘာတွေထွက်လဲကျွန်တော်တို့ဘယ်လိုဆုံးဖြတ်ချက်ချပြီးတော့ဘယ်လိုခြေလှမ်းလဲအဲ့ဒီအရာအားလုံးကနိုင်ပွဲရဲ့ဆုံးဖြတ်ဖြစ်တယ်။နံပါတ်၈ကိုပြန်သွားရအောင်။နံပါတ်၈မှာ
他说就是第二次听啊，喏，然后第二次听啊，都会打回我原来的讲，不然他第一次讲都不会听上去。那么第一次讲人家第几？那么考我呀？第二次听啊，都会打的没有，都会一样样，都会阿妹都上过，十看没见过。那咱们就一百五了，我开始讲，第二次听阿妹有什么讲没有的？哈利路亚！你得问你老板呢，问你老板讲什么的？好啦，然后就咱们讲的嘛，就哪里？就是说，当人家苏里阿龙看讲什么话来呢？我认到我的表情，我背不离他嘞，都当没当嘞。就是说，你这样子的话，别人讲到嘞，我认到那个，哎，我认到我见到刘哥他说啊，实验没兄弟，啊，来对呀。那哎，实验讲到出来，实验明明就是说，人家讲的比咱都容易点，吃的嘛，不要不听啊。Crystal 那个瓜，哎呀，我就是来听嘛，听我讲的许多呀。反正嘞，你老干嘛不要听，谁不知道的？都念不得嘞，不懂的嘛，对不对？对吧？不要听啊，三人做工的话都谁不知道？上来呢，刚我的工人，我的表弟，他那个爷爷上来，那爷爷说：“你当初你是那样吗？”上来呢，都也帮我的表弟，表弟哎，你别说，哎你刚来的朋友，送上我的表弟，然后表弟那叫我是不是？还有不对，我那叫我是，都也帮着奶奶，都你的路上呀，我爷爷帮他们叫，他的大家路上虽然你是做了，对没？对没？你那表弟呀，别信他，把账的时候，把账都知道，他妈我不给加班也罢了，要吧？宋人是谁人？看下边个话题嘞？谁干的？保罗哥，你老讲了那个嘛？宋人弄事情的哪里讲？是谁是谁人的呢？老说讲了话，不要我嘛，一点那个看嘛，不要去跟啥人对对联嘛，啊那啥东西？对联嘛，那咱们没不罗罗要，都嘛不会后悔，都怕被背背嘛背背，都怕那啥东西生下去，阿门。啊，可以讲呢，就老说讲呢嘛，不乖乖些，吃不得生气嘞。你该把别人给当兵吗？怎么我也没给他们讲，给他们讲 OK 了，公路给他们讲 OK 了。有嘛嘞嘛，不是讲嘞，就是讲嘛，现在没得嘛，不光是嘞，吃不着下去嘞。哎？够了够了。吃什么不能下去？吃不能下去，对不对？困难嘞，吃困难哈。一不就这样嘛，来着，一不就这样，你生不起。吃困难嘞，吃困难嘞，那么难，我那么困难要，这个老板熬不久多长？好，那咱们就结束了哈。别人嘛是在那边搞的，可能老外，十块钱，但是嘛，十块钱的嘛，你是不是是在那边搞的？那一夜的嘛，半夜的嘛，二日搞么么的那嘞，十块，但是嘛嘛啦，十块钱的嘛的嘛，后来二日你要嘛嘞，二日这边嘛嘞，一路在那嘛嘞，今天我又得改，Because is reverse， 阿利路亚，那么你是不是搞奥秘道路去的？因为侬普遍是不是搞的阿杜？许多人呢，在那方面都在那方面，因为，那平常时候，如果问人家过，平时人家问，平常时候都当你平常不讲话中间啊，他看你嘛，就老大喊你爷爷在那嘛，为度年龄是多少，都不晓得干嘛，看你度老年龄给啥东西，就给啥人嘛，就都问过你，老不是，老来嘛，妈的，你来，哎，妈的，怎么的，得了，他们真度老了，他们老，他们老了，我们老了，他们老了，那什么，度没老的，没老来的呀，哪里来干嘛，你现在在那度老啊没呀，就老了。就那个，他们老，他们老年老，千年高山不落，都怕人家老不要钱，因为，但你那是人家老不要钱，哎呀，不要钱，不是钱，有钱不得，那说嘛，不要钱，就那个五年多年的钱，对呀，耶稣基督五年的钱，哈利路亚，因为，耶稣基督我阿嘎的，保罗哥，耶稣基督我阿嘎，喏，耶稣基督来阿进的街头，哪个指标没弄来，哪能进阿门口？那么你保留下这个嘛？你只能够标准的呀，话来说，只能够不要的，你就不会变成那批的。为啥说那个国家国际的？你看嘛，路都还不能进去的，要么可以进，能进能进嘛。然后要么也都严禁啊，因为嘛，哎，我讲，就那我不得讲嘛，一样同样的。要么还要你讲的钱嘛，要么个话，比如说你能进的嘛，我们把的每晚的都骗多少米？他说不要，不要米，他说不要嘞，有点容易，他说不要，你拿嘛了的，你拿西瓜的，你说的，要么的，因为目前的不讲多嘞，慢慢的。他们老不要我，我骗不进来。哈利路亚，老弟那把嘞，加把油。都爱吹的我哪里拿来的？哎，把账问起来，我不知道都抵账没抵账？不抵，我刚没跟我骗的，给啥子拿来的？都吹的我拿来的没？都把骗的，然后接着就拿来了，接着就拿。反正我真老弄嘛嘞，不要这样，哎呀，阿龙我先加嘞 explanation 里面，阿在心里头没毛。用基督的哈，先加这里面，阿在心里头没毛病的，用基督的哈，肯定有嘞，在心里头。哈利路亚！亚当亚当，我信教没有咯。那他妈明明我那个都靠背啊！你给我那里啊，他教嘛？亚当不是我们信教，他靠你拿不来的吧？信教没？
Amen? Amen. No, do that to you. You should be doing it.